နံပါတ်1အနေနဲ့ UC browser ထဲဝင်ရမယ်ပြီးရင် UC browser မှာကို recovery ထဲမဲ့ Gmail ကိုမေးဖင်ထားရမယ်နံပါတ်2အနေနဲ့ sign in ကိုနှိပ်မယ် sign in ကိုနှိပ်ပြီးသွားရင်ကိုယ့်ရဲ့ recovery လုပ်မဲ့ Gmail ကိုဆိုလို့ရှိရင် username password ရိုက်ပြီးတော့ Gmail ဖွင့်ထားမှာဖြစ်တယ် Gmail ဖွင့်ပြီးသွားရင် mail ကိုတစ်ခါတည်းဝင်ထားမှာပါပြီးရင် Gmail ထဲကိုဝင်မယ် Gmail ထဲကိုရောက်သွားပြီဆိုလို့ရှိရင်ဒီခါတည်း manage your Google account ထဲကိုဝင်ရမှာဖြစ်တယ်ဒါပြီးရင်ကျွန်တော်တို့က home ဆိုတဲ့နေရာလေးက security ဟုတ်လားအဲ့ဘားတန်းလေးမှာဆွဲပြတဲ့ဘားတန်းလေးမှာ security ကိုနှိပ်မယ် security ကိုနှိပ်ပြီးဆိုလို့ရှိရင်အပေါ်ကိုဆွဲမယ်အပေါ်ကိုဆွဲလိုက်တဲ့အခါမှာ recovery ဖုန်းရယ် recovery email ဆိုပြီးနှစ်ခုရှိတယ်အဲ့ဒီနှစ်ခုကိုထည့်ပြမှာဖြစ်ပါတယ်မိမိဖုန်းရဲ့ lock screen ကိုဖြည့်ပြီးပြီဆိုလို့ရှိရင်ဒီနေရာကိုရောက်ပါပြီဒါဆိုလို့ရှိရင်ကို recovery ထည့်မဲ့ Gmail ကိုဆိုလို့ရှိရင်ရိုက်ထည့်ရမှာဖြစ်တယ်ရိုက်ထည့်ပြီးတော့ပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကုတ်6လုံးပုတ်ပေးမယ်အဲ့ဒီကုတ်6လုံးကိုပထမ UC browser မှာ fin ခဲ့တဲ့မေးမှာသွားပြီးကျွန်တော်တို့က copy သွားယူရမှာဖြစ်တယ်ယူပြီးရင်အဲ့ဒီထဲကိုထည့်ပေးရမှာဖြစ်တယ်recovery ဖြည့်ပြီးသွားရင်အပေါ်က Google account ရဲ့ဘေးကမြောက်နှိပ်ပြီးထွက်မယ်ထွက်ပြီးသွားပြီဆိုလို့ရှိရင်အပေါ်ကနေအောက်ပေါ်တစ်ချက်ဆွဲပေးလိုက်မယ်အဲဒါလို့ရှိရင်ပုံမှာပြထားတဲ့အတိုင်းအစိမ်းလေးဖြစ်သွားမယ် recovery email ဖြည့်ခြင်းရဆိုလို့ရှိရင်အောင်မြင်သွားပါပြီနောက်တစ်ဆင့်ကတော့ recovery phone ကိုဖြည့်ပြမှာဖြစ်ပါတယ် recovery phone ဆိုတဲ့အရာကိုနှိပ်မယ်အပြာရောင်စာတန်းဖြစ်တဲ့ edit recovery phone ကိုနှိပ်ပါပြီးရင်မြန်မာဖုန်းနံပါတ်ဖြစ်တဲ့အကြောင်းကိုကနေစပြီးတော့မိမိရဲ့ဖုန်းနံပါတ်ကိုရေးပါပြီးလို့ရှိရင် next ကိုနှိပ်သွားပါ next ကိုနှိပ်ပြီးသွားရင်အောက်မှာ cancel ဂတ်ကော့ရှိပါတယ်ဂတ်ကော့ကိုနှိပ်လိုက်ပါဂတ်ကော့ကိုနှိပ်ပြီးသွားလို့ရှိရင်ဖုန်းထဲမှာ SMS ဝင်လာမှာဖြစ်ပါတယ်အဲ့ဒီ SMS ကိုဒီ under the code ဆိုတဲ့နေရာမှာဖြည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် recovery ဖုန်းနံပါတ်ထည့်ခြင်းအောင်မြင်သွားပါပြီဒီလိုပုံပေါ်လာပြီဆိုလို့ရှိရင်အပေါ်ကနေအောက်ကိုတစ်ချက်ဆွဲပေးပါပြီးရင် Google account ရဲ့ဘေးကမြောက်နှိပ်ပြီးထွက်မယ်ထွက်ပြီးသွားရင် security မှာအပေါ်ကနေအောက်ကိုတစ်ချက်ဆွဲလိုက်မယ်ဆွဲလိုက်ပြီးရင်အပေါ်ပြန်ဆွဲတင်လိုက်တဲ့အခါမှာဆိုလို့ရှိရင် recovery ဖုန်းနဲ့ recovery email ဆိုလို့ရှိရင်ဖြည့်ပြီးသားတွေ့ရမှာပါrecovery phone recovery email ဖြည့်ပြီးတာအောင်မြင်ပြီးဆုံးသွားပါပြီဗီဒီယိုကိုအဆုံးထိကြည့်ရှုပေးသည့်အတွက်ကြောင့်ကျေးဇူးအထူးပင်တင်ရှိပါရခင်ဗျာ